မင်္ဂလာပါဟာဗယ်လိုက် channel မှာပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ညအိတ်တဲ့ခါမှာဟောက်တက်တဲ့သူတွေဒါမှမဟုတ်ဟောက်တဲ့သူတွေနဲ့အတူတကွအိတ်နေရတဲ့သူတွေအတွက်အကျိုးရှိစေမဲ့ဒီဗီဒီယိုလေးကိုတင်ဆက်ပေးလိုက်ပါတယ်အိတ်ဆက်ခြင်းကကျမတို့လူသားတွေအတွက်အရန်ကိုအရေးကြီးပါတယ်ကျမတို့တွေကနေခင်းဘက်မှာအလုပ်လုပ်ကြပြီးတော့ညဘက်တွေမှာအနားယူအိတ်ဆက်ကြရပါတယ်ဒီလိုအနားယူအိတ်ဆက်တဲ့အခါကိုအနီးနာဒါမှမဟုတ်ကိုဘေးမှာဟောက်တက်တဲ့သူတွေနဲ့ကြုံရတဲ့အခါမှာအိတ်ရေးပြက်လို့စိတ်ညစ်ကြရပါတယ်တချို့ဆိုအိတ်ရေးပြက်တာတွေကြောင့်အလောက်ခွင်မှာအထိဒုက္ခရောက်ကြရပါတယ်မိမိကိုယ်တိုင်မှာလည်းကောင်းစွာအိတ်ရေးမဝတာမျိုးတွေဖြစ်စေပါတယ်ဒီလိုမျိုးကိုယ်တိုင်မှာရောအနီးနာသူအတွက်ပါအနှောက်အယှက်ဖြစ်စေတဲ့ဟောက်တဲ့ပြဿနာတွေကိုဖြေရှင်းပေးနိုင်မဲ့နည်းလမ်းလေးတွေကိုပါပြောပြပေးသွားမှာပါ။ဒါကြောင့်မို့ဒီဗီဒီယိုလေးကိုလည်းအဆုံးထိကြည့်ရှုပေးဖို့မေတ္တာရက်ခံချင်ပါတယ်ရှင်။ဒီဟောက်တန်ဆိုတာဘလို့ဖြစ်ပေါ်လာတာလဲဆိုရင်အိတ်ဆက်နေတဲ့အချိန်အသက်ရှူလိုက်တဲ့အခါရှူသွင်းလိုက်တဲ့လေတွေကနေပြီးတော့အာကောင်နောက်ဖက်ချမ်းမှာရှိတဲ့အနားယူနေတဲ့ကြွက်သားလေးတွေကိုတုံခါစေရမှဖြစ်ပေါ်လာတာပါ။ညအိယာဝင်ခံဒီအချိန်မှာအရက်ဆက်လိတ်တောက်တဲ့သူတွေအဝလွန်တဲ့သူတွေနာတာရှည်နှာခေါင်းပိတ်တဲ့သူတွေနဲ့ကိုယ်ဝင်ဆောင်မိခင်တွေမှာပို့ပြီးတော့ဖြစ်လေရှိပါတယ်။အဲ့လိုဟောက်တဲ့ဝေဒနာတွေကနေကင်းဝေးစေဖို့ဆိုရင်ညအိယာမဝင်ခင်အရက်ဆက်လိတ်တောက်တာတွေကိုရှောင်ရပါမယ်။ဒါမှမဟုတ်ရှော့တောက်ပေးပါ။အဝလွန်နေတယ်ဆိုရင်ကိုယ်လေးချိန်ရှော့ချပေးရပါမယ်။အိတ်တဲ့အခါဘေးဆောင်ပြီးတော့အိတ်ပါပလက်အိတ်တာကအိတ်နေတဲ့ချိန်မှာလေလန်းချောင်းကိုပိတ်ဆို့စေတဲ့အတွက်ဟောက်တာကိုပို့ပြီးတော့ဖြစ်စေပါတယ်။ဦးခေါင်းပိုင်းကိုအနှဲငယ်မြင့်ထားပြီးတော့အိတ်ပါနှာခေါင်းပိတ်တာနှာရည်ရာတွေကိုတက်တာအောင်ပြုလုပ်ရပါမယ်။မအိတ်ခင်ရေနွေးနွေးလေးနဲ့ချိုးပေးခြင်းကအသက်ရှူလန်းချောင်းကိုပွင့်စေတဲ့အတွက်ဟောက်တာကိုတက်တာစေနိုင်ပါတယ်။ရေဓာတ်ပြေဝဖို့လိုအပ်တဲ့အတွက်ရေများများတောက်ပေးပါညအိယာဝင်ခံနေတိုင်းပြားရည်ဒါမှမဟုတ်ဂျင်းနဲ့ပြားရည်ရောဆက်ပြီးတော့ဖြော်တောက်ပေးနိုင်ပါတယ်အရေးကြီးတဲ့အချက်ကတော့အိတ်နေရင်ဟောက်တဲ့အပြင်10စက္ကန့်ခန့်အသက်ရှူရက်သွားတာမျိုးမဟောက်ပေမဲ့အိတ်နေရင်10စက္ကန့်ကျော်ကြာအသက်ရှူရက်သွားတာမျိုးအဲ့လိုချိန်မှာအိတ်ရာကရုတ်တရက်လန့်နိုးပြီးတော့ထထိုင်ပြီးအသက်ပြင်းပြင်းပြန်ရှူရတဲ့အထိဖြစ်တယ်ဆိုရင်တော့ဆေးရုံဆေးခန်းချက်ချင်းပြသသင့်ပါတယ်ဒီနည်းလမ်းလေးတွေကိုပြုလုပ်ပြီးတော့တနေ့တာပြင်ပန်းမှုတွေကိုဖြေလျှော့ပြီးကောင်းစွာအိပ်ဆက်အနားယူနိုင်ကြပါစေရှင်ဒီလိုကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲမပြတ်စောင့်ကြည့်ဖို့အတွက်ကျမတို့ရဲ့ Harvey Light Channel လေးကိုလည်း Subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်